ကာလတွင်ပြည်တွင်းခရီးသွားလာသူတွေနဲ့နေရပြန်သူတွေများပြားနေရကြောင်းရန်ကုန်မြို့အထွတ်တိုးဂိတ်တွင်မှာရှင်သွားလာမှုတွေအရင်ကထပ်ပုံမှုများပြားပြီးအနေငယ်ဆောင်ဆိုင်ရမှုတွေရှိနေတာကိုတွေ့ရပါတယ်။ရန်ကုန်မြို့အထွတ်ရန်ကုန်မန္တလေးအမြင်လမ်းမကြီးပေါ်မှာရှိတဲ့တိုးဂိတ်ပအဝင်မင်္ဂလာရုံမြို့နယ်အနီးရှိတိုးဂိတ် ဒဇန်ကာလရုံပရမှာရန်ကုန်မြို့မှာလာရောက်အလုံးလုပ်ကိုင်နေကြတဲ့နေဒေသအသီးသီးကနေရပြန်သူတွေရှိရပြီးနေဒေသတွေကိုတွားရောက်လေပတ်ကြမဲ့ခီးသွားလာကြသူတွေလည်းရှိရကြောင်းမြို့အထွတ်လမ်းရှိတိုးဂိတ်တွေမှာရင်သွားလာမှုတွေများပြားနေတာဖြစ်ပါတယ်။အပျော်ခီးဖျားဘူးခီးသွားတွေအနေနဲ့ဒဇန်ကာလမှာခီးသွားပို့ဆောင်ရေးလုပ်ငန်းတွေရဲ့ပက်ကေ့ချ်တိုးတွေနဲ့သွားလာမှုများပြားပြီးခီးသွားလုပ်ငန်းတွေရဲ့
ဒီနေ့ကတော့ဒီကနေ့ပဲဖြစ်ပါတယ်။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 ဒီနေ့ကတော့ဒီကန